ထပ်ပြီးတော့ sharing လုပ်ပေးမဲ့သူများရှိပါလားခင်ဗျာကျမကတော့ Isabel လို့ခေါ်ပါတယ် Down syndrome ညာရင်မတန်ဆွမ်းမိဘတူဖြစ်ပါတယ်ဟိုကျမကဝန်ထမ်းတယောက်ဖြစ်ပါတယ်ဝန်ထမ်းတယောက်ဖြစ်ပြီးတော့ကျမသားလေးကအလက်ပါအလက်မှာ तू ကဒီနှစ်လသားလောက်မှာဖြားတော့စည်းကမ်းသွားပြတဲ့အချိန်ကျမှသူ့ကို down လို့ကျမသိလိုက်တာပါတိတဲ့အချိန်မှာကျမအရင်စိတ်မကောင်းဖြစ်ပါတယ်ဘာလို့သားဆိုတာကကျမတို့မြန်မာလူမျိုးတွေမှာကအရင်အားထားတဲ့အရာလေအရင်အားထားတဲ့အရာမှာမှဒီလိုညာရင်မတန်ဆွမ်းဖြစ်တယ်ဆိုတဲ့အခါကျတော့ကျမတို့မိဘတွေရဲ့ခံစားချက်ကဘလို့မှပြောပြလို့မရအောင်ဖြစ်ပါတယ်ဒါပေမဲ့ကျမတို့ဒီကလေးကိုပြစ်လိုက်လို့လည်းမရပါဘူးဒါကျွန်တော်တို့ရဲ့ရင်သွေးဖြစ်တဲ့အတွက်ကျွန်တော်တို့ဆက်ပြီးမွေးမြူရမှာပါအဲ့တော့ကျမဝန်ထမ်းဖြစ်တော့အလုပ်ပြန်လဲဝင်ရတဲ့အခါကျတော့ဒီကလေးငငယ်လေးကိုကျမယုံငင်ပိုက်ချောင်းရှာပါတယ်တမန်ကလေးတွေတောင်ယုံငင်ပိုက်ချောင်းထားတယ်မူကျိုးဒီလိုနေကလေးတင်းထားတယ်ဆိုအရင်ခက်ခဲပါတယ်အဲ့တော့ကျမသား down လေးဖြစ်တဲ့အတွက်ကြောင့်ပို့ခက်ခဲပါတယ်အဲ့တော့သူ့ကိုထိန်းပေးမဲ့အချောင်းကိုရှာပြီးကျမပို့ခဲ့ရတယ်မနေ့ဆိုရင်အစိုးရအိတ်ကလေးနဲ့သူသုံးဆောင်ရမယ့်ပစ္စည်းတွေနဲ့အဲ့ဒီယုံဘိုက်ကိုပို့ပြီးတော့ကျမယုံသွားတယ်။ယုံကပြန်လာပြီး ferry site လို့ကလေးသွားခွင်ကလေးကဖျားနေပြီ။ဒါမှမဟုတ်တစ်ခုခုဖြစ်နေ။အဲ့ဒီခါမှာကျမတို့အမေတယောက်နေနဲ့ဘလို့မှမခံစားနိုင်ပါဘူး။ဒါပေမဲ့အဲ့ဒီဘွားတွေကိုကျမတို့ဖြတ်တန်းရတာပါပဲ။ဖြတ်တန်းပြီးတော့ဒီကလေးကိုကျမတို့ကြီးပြင်းတဲ့တီထိန်ရတာပါ။အလူကနေအရွယ်ရောက်လာတဲ့အခါကျတော့ကျွန်တော်ဒီမတန်ဆွမ်းတက်ငယ်ကြောင်းနဲ့ဒီမှာကြောင်းထားလို့ရတယ်ဆိုတော့ကျွန်မသိရပါတယ်။သိတော့ကျွန်မအဲကြောင်းကိုပို့တယ်။ပို့ပြီးတော့ကျွန်မဝန်ထမ်းဆိုနေရီထရန်စဖာသွားရတယ်။နေရီထရန်စဖာသွားတဲ့အခါကျတော့လေနေရီမှာကျတော့ဒီလိုအခွင့်အရေးမရှိပါဘူး။ဒါရန်ကုန်မှာမလို့ရတာပါ။နေရီမှာအခွင့်အရေးမရှိတဲ့အခါကျတော့ခလေးကိုဒီတိုင်းထားရတာ။ဒါပေမဲ့ကျွန်မစဉ်းစားပါတယ်။ကျွန်မတို့ခလေးကဘာဖြစ်လို့တခြားကလေးတွေနဲ့တန်းတူအခွင့်အရေးမရတာလေ။သူလဲလူတယောက်ပဲနေ။လူတယောက်ဆိုကျွန်မအခွင့်အရေးရစေချင်တယ်သူတို့ကိုတန်းတူ။ကျွန်မအဲ့ရရွာမူလာန်းကျောင်းလေးရဆံမကြီးနဲ့သွားတွေ့တယ်။တွေ့ရကျွန်မသားလေးကိုကျွန်မကြောင်းအပ်ချင်ပါလေ။ဒါပေမဲ့ဒီကလေးကတော့ down လေးပါ။ကျွန်မပြောပြတော့ဆံမကြီးကလူလူလာလန်းလက်ခတ်တယ်။ကျွန်မဒီနေ့ဒီအဲ့ဆံမကြီးကိုကျေးဇူးတင်တာပါ။အဲ့တော့ညာရင်မတန်ဆွမ်းကလေးတယောက်က "तू က तू လုပ်ချင်တဲ့အရာကိုကောင်းဤဆိုဤခွဲခြားလို့ရကြမှာရမှာလေသူလုချင်တာပဲရှိရ။ကြောင်းတက်တဲ့အခါကျတော့ကြောင်းဆံမကြီးကိုသူကဆံမကြီးထိုင်နေထိုင်ကောနဲ့နှင်ချတယ်။သူကအဲ့မှာထိုင်ပြီးစာတက်လာ။အဲ့ဒါကိုနှစ်နှစ်လုံးလုံးအဲ့ဆံမကြီးကတင်းကြီးခံပြီးသူတင်ပေးခဲ့တာ။တင်ပေးလာတဲ့အခါကျတော့ဒီကျွန်တော်တို့ down လေးရဲ့သဘောအရသူကရေရှည်မှတ်ညံကိုထိမ့်သိမ့်မထားနိုင်ဘူးလေ။သူကဘာလုပ်နိုင်လဲဆိုတော့သူက copy လုပ်နိုင်တယ်။အခုကျမသားလေးကအသက်22နှစ်ပြေခဲ့ပြီဆိုတော့တကယ်တမ်းမတန်ဆွမ်းတက်ငယ်เจ้าမှာသူတို့တကယ်ခွင့်ပြုနိုင်တာက9နှစ်ရွယ်ရတယ်18နှစ်အထိပါဆိုတော့ဒီကလေးတွေ18နှစ်ပြည့်သွားတဲ့နောက်မှာသွားเสียလမ်းမရှိတော့ပါသူတို့အတွက်ကျွန်တော်တို့ဘယ်ကိုပို့ရမလဲတဝင်းတမွေးဝမ်းကြောင်းနေတော့ကျွန်တော်တို့ဘယ်ကိုပို့ရမှာလဲဘသူတွေကကိုတင်ပေးနိုင်မှာလဲကျွန်တော်တို့မိဘတွေအတွက်အရင်မဲ့လမ်းပြောက်တာပါဒါပေမဲ့အဲ့ချိန်မှာဆရာမကြီးကကျွန်တော်တို့ဒီကလေးတွေအတွက်သူအရင်မဲ့ကြိုးစားပြီးတယ်အခုတက်22နှစ်ကျော်တဲ့အထိကျောင်းမှာတက်ကြီးတန်းနေနဲ့ဆရာမကြီးကဆက်ပြီးတော့ပညာရေးသင်ပေးနေတာပါကျွန်တော်တို့မြန်မာနိုင်ငံမှာပြည်နယ်တိုင်းအများကြီးမှာလေဒီလိုကလေးတွေအများကြီးပါသူတို့တော့ကဒီလိုအခွင့်အရေးတွေမရဘူးနောက်ကျွန်တော်တို့ဒီလိုကလေးမျိုးမွေးလာရင်မိဘတွေကရှက်ပါတယ်အပြင်ဝန်ဆွဲမထုတ်ကြပါဘူးဆွဲမထုတ်တဲ့အတွက်ဒီကလေးတွေကအိမ်ထဲမှာပဲနေပြီးတော့သူတို့ဘဝတွေကုန်ဆုံးသွားကြတယ်လေအများကြီးပါကျွန်မခံစားရခဲ့တဲ့အတွေ့အကြုံတွေပေါ့နော်ကျွန်မမိဘတွေကိုဒီကနေတိုက်တွန်းချင်တာပါကိုသားသမီးလေးတွေဟာလေလူပါပဲလူဖြစ်တဲ့အတွက်သူတို့ဒန်းတူအခွင့်အရေးရအောင်လုပ်ပေးကြပါအဲ့လိုကလေးမွေးလာလို့ကျွန်တော်ဒီမှာထိုင်နေမိဘကြီးတယောက်မှရှစ်တယ်ဆိုရယ်စိတ်ရှိမှာမဟုတ်ပါဘူးဒါပေမဲ့တချို့ကတော့ရှိမှာပေါ့နော်အဲ့လိုရှိတဲ့မိဘတွေကျွန်မအားပေးခြင်းနဲ့မရှက်ပါနဲ့မရှက်ပါနဲ့ကိုသားသမီးကကိုသားသမီးပါပဲအဲ့တော့ဒီကလေးဒီလိုဖြစ်လာတဲ့အချိန်မှာသူတို့ကိုကျွန်တော်တို့ဘယ်လိုပြုစုရမလဲဆိုတာပဲစဉ်းစားပေးစီချင်တာပါတကယ်တမ်းဒီမှာရှိတဲ့ကျွန်တော်တို့မိဘတွေကအဲ့ဒါကိုစဉ်းစားမိလိုက်ရင်အိပ်မပြောပါဘူးတကယ်အိပ်မပြောတော့ကိုသားသမီးကိုကိုမရှိတဲ့အချိန်ကြီးဘယ်လိုထားခဲ့ကြမလဲဒီကလေးတွေကိုယုံကြည်ပါတယ်ဒီကလေးတွေအတွက်
ခွင့်ရကောင်းနေရလာလိမ့်မယ်လို့ကျွန်မယုံကြည်ပါတယ်။ကျေးဇူးပါ။ဆရာမတွေကတော့ဒီခံစားမှုကိုရထားပြီးသားပါအမားတို့မရှိတော့တဲ့ခါမှာဒီကလေးတွေဘယ်လိုဆက်ပြီးတော့ရှင်းတမ်းမလဲဆိုတော့အရာပေါ့နော်တွေးကြည့်ရင်စက်သိမ်းထားစီရပါဟုတ်ကဲ့ပါနောက်ထပ် sharing လုပ်ပေးမယ်သူတွေများရှိပါလားခင်ဗျာဟောဒေါ့ကြည်ကြည်ဝဲမှာကျမသမီးလေးကလည်း down syndrome လေးပါပဲဟိုကျမလည်းအတူတူပါပဲဟိုကြံတဲ့မတန်ဆွမ်းအားလုံးနဲ့ထပ်တူခံစားရပါတယ်ကျမတို့မှလည်းလေဟိုအခုပြောလိုက်တာလေအားလုံးနားထောင်ရင်အားလုံးဝန်းနေမှုကိုစီနေပါပဲဒီတိုင်းပါပဲကျမလည်းဟိုသမီးလေး9နှစ်ပြည့်တဲ့အချိန်မှာကျမလည်းအဲ့လိုပဲဝန်းနေပြီးတော့ရှောက်သွားမိတာပေါ့နော်ဘယ်လိုဟိုเจ้าလေးကိုထားမလဲဆိုတာကိုလေကျမလည်းဟိုဟိုเจ้าဝဆုံလေးဝတ်ပြီးတော့သူ့ကိုចောင်းတက်စေချင်တာပေါ့เนาะဒါပေမဲ့ဟိုဒီရန်ကုန်မှာဟိုကဒီလိုเจ้าလေးဘယ်မှာရှိတယ်ဆိုတာကိုကျမတို့ကမသိဘူးပေါ့เนาะအဲ့လိုဖြစ်တဲ့အခါမှာမိษွေတယောက်ရဲ့လမ်းညွှန်မှုနဲ့ဟိုໃຈဝိုင်းရမတန်ဆွမ်းတငယ်เจ้าရှိတယ်ဆိုတာကိုသိရတဲ့အခါမှာကျမအဲ့ဒီเจ้าလေးကိုရောက်ပြီးတော့သမီးလေးကိုစာပြီးတော့ចောင်းထားပါတယ်ပေါ့เนาะចောင်းထားချိန်မှာသမီးလေးကလည်းတအားကြောက်ပြီးတော့ចောင်းသာထားလိုက်တယ်အဲ့တနှစ်ကသူလုံးဝចောင်းမတက်ဖြစ်ဘူးနောက်တနှစ်ကြာမှသူစာပြီးတော့ကောင်းကောင်းမွန်မွန်လေးចောင်းလက်ခံပြီးတက်တာပေါ့เนาะကျမတို့ဟိုကလေးတွေအတွက်လမ်းစာတစ်ခုပေါ့เนาะပညာကိုသွားဖို့လို့အဲ့ဒါလေးလဲចံတဲ့မိဘတွေကိုဒါဟိုဟို message လေးတစ်ခုကျမပေးခြင်းတယ်ဟိုဒီတိုင်းတင်လို့မရတဲ့ကလေးကကွန်ပျူတာနဲ့ကြတော့သူစိတ်ဝင်စားပြီးတော့လှုပ်လာတာလေးကိုလေကျမဟိုចောင်းကိုလည်းတအားကျေးဇူးတင်တယ်အိမ်ကျရင်ပြန်လှုပ်တယ်ဥဆိုဖေဖေမေမေအဲ့ဒါကိုစလှုပ်တယ်ကိုကိုမမနေကောင်းလားဆိုတဲ့အထီကိုဆက်သွားသွားတယ်ဟိုကိုကိုနေကောင်းလားဟိုဖေဖေနေကောင်းလားအဲ့ဒါသူ့အကိုစီကိုလည်းသူအဲ့ဒါလေးပို့လာဆိုကျမအရန်ဝနေတယ်လေစာလေးဟိုသူ့โอ้ไทนาวเนาะอะไรโหเจ้าแล้วตาเจซุติมาอะไรนี่เนาะตู้อดอซีแล้วปู่แล้วดดอณีกางล่ะสรเอตู้ดออ่ะโหมะมะแล้วตะมี้อ่ะตาโตดันนี่บ่เนาะอะหลูปู่สอจม้าโหเจ้าโหตาเจซุติเนี่ยวนแล้ววนตาจันเนมีบ่าฤโหแล้วโหจม้ารู้ว่าดีมายางกงมาสรดีโหลขึ้นเยฤยะจม้าเนี่ยบัวดูเนี่ยมีบ่าฤโหแล้วดาမျိုးလေးฤโหตีเสจินมีรอบ่เนาะดีโหลจ้องนี่ไม่ชินหนองมาดีโหลမျိုးโหคอมพิวเตอร์ตัดแต่เสียลีฤเนี่ยโหเลิกเสจินน่ะฤโหจม้าดาโหမဆက်လေးပေးချင်တာပါဒီအားလေးလေဟိုကျမဆိုတခါလေးကြံသူတိုက်ထားတဲ့ထမိန်တွေပါလေပေါက်နေမသိဘူးအဲ့ဒီအပေါက်နဲ့တော့ဈေးကိုသွားမိတယ်ကျမလေနောက်မှဟိုကျမအဲ့ဒါဟိုကင်ကြီးရောမှအပေါက်ကြီးဖြစ်နေမှန်းသိဒါပေမဲ့ဟိုကျမသူ့ကိုခွင့်လွှတ်တယ်ကျေနပ်တယ်ဘာဆိုသူလှုပ်ပေးတာကိုကျမအရန်ကျေနပ်တယ်ဘာဆိုသူဒီလိုလှုပ်နိုင်တာလေမိဘတွေကလည်းဟိုလူများဖန်တီးပေးပေမဲ့မိဘတွေကလည်းကလေးတွေကိုပေါ့နော်ကျမပြောသလိုစိတ်ရှိရှိလေးနဲ့ဟိုလှုပ်တတ်ကင်တန်းအောင်လေးဟိုတင်ခံပြီးတော့စိတ်ရှည်ပြီးတော့လှုပ်ပေးကြပါလို့ကျမတရားနေပြောချင်ပါတယ်ရှင်ငါလာပါပဲကျွန်တော်နာမည်ကတော့ဝင်းသူတက်ဖြစ်ပါတယ်။ဟောရာဝီတိုင်းပသိမ်မြို့နယ်နေပါတယ်။ကျွန်တော်ရဲ့မတန်ဆန်းမှုကတော့မွေးရပါဘို့။မွေးရပါ6တဖက်မပါဘို့။မွေးရလို့6တဖက်မပါတော့ရန်အငရငယ်တဲ့ကြောင်းတက်တာဆိုလို့ရှိရင်ပူဆိုးပါလေကျွန်တော်တို့မတန်းချက်တော့မပါတော့လေဘွာလာတော့ခက်ခဲတယ်သူများနီးတူသွားရင်တော့သူများတနားရှောင်းရင်ကိုလည်းတနားကြီးနဲ့ရောက်သွားရင်ဒါပေမဲ့မရောက်ဘူးကိုကဝရီရထားပြီးတော့ဆိုပြီးသွားတယ်စတော့တော့ကျွန်တော်အမေကတော့ငါးရက်နှစ်မှာဆုံးတော့ပို့ပြီးတော့ခံရတော့အားလဲငွေတော့ကိုကမတန်းသွားဖြစ်နေကြတယ်ပြီးပါတော်မဆုံးသွားတော့ဒါနဲ့ကျွန်တော်အားမလျော်ကျွန်တော်ကြောက်ဆက်တယ်ဘာဖြစ်ကြိုးစားမဖြစ်နိုင်ဘူးဆိုတာမရှိဘူးလေအသက်ရှင်နေသူတွေကြိုးစားရမှာကြိုးစားရင်ဘာမှမဖြစ်နိုင်ဘူးအားလည်းပြောရမှာကျွန်တော်နာမည်ကတော့ခင်မင်းနိုင်ပါပဲခူးတိုင်းဟောမျိုးနယ်မှာနေပါတယ်အေးအတင်းတန်းကျောင်းမှာစံသားပညာကိုကျွန်တော်လက်တင်တာပါကျွန်တော်ဘွားဘလောက်ထိကျန်းတန်းနေဆိုလို့ရှိရင်ခြေတော်မဖြစ်ခင်ကလည်းကျန်းတန်းခဲ့ပါတယ်ခြေတော်ဖြစ်ပြီးမှလည်းအရန်ကိုကြိုးစားခဲ့ရပါတယ်
ဒါမဲ့ကျွန်တော်တို့က6တောက်မှဖြစ်ခင်နေတနေ့လောက်တနေ့စာ။ဩအခု6တောက်ဖြစ်ပြီးမှလည်းတနေ့လောက်တနေ့စာ။မောင်နှမ9ယောက်ရှိပါတယ်။အကုန်လုံးကအိမ်တော်ကြာသွားပြီဆိုတော့မိတယောက်တာတယောက်နဲ့ပဲတူနေရပါတယ်။ဒါမဲ့ဒီဘွားနဲ့ပဲကျွန်တော်မိအကြီးကိုလှုပ်ကြွေးခဲ့ပါတယ်။3နှစ်4နှစ်လောက်လှုပ်ကြွေးခဲ့ပါတယ်။6တောက်6တောက်ပြတ်နေတယ်6တောက်အတူနဲ့ပဲကျွန်တော်လှုပ်ကြွေးခဲ့ပါတယ်။အေးရတင်နှန်းကြောင့်အစတည်င်းရခြင်းကျွန်တော်စုံစမ်းပြီးတော့ဖောင်းနေတင်ရပါဖောင်းနေတင်ပြီးတော့ဒီပညာကိုဆက်လက်တင်ပြီးတော့တပ်ဝင်ကြောင်ပြုမယ်ဆိုရင်ကျွန်တော်စုံဖြတ်ခဲ့ပါအခုဒီပညာကိုဆက်လက်တင်တာတင်လေ့လာနေတာတော်တော်လေးထိထိရောက်ရောက်ဖြစ်လာပါတယ်ကျွန်တော်ဒီပညာကိုရောက်သွားပြီလို့ရှိလို့ရှိရင်ဒီပညာနဲ့ပဲကိုယ်ရောက်မှာစာရင်းဖွင့်တပ်ဝင်ကြောင်ပြုမယ်ကိုယ်ရှိတဲ့မြေကိုလှုပ်ကြည့်မယ်လို့ကျွန်တော်စုံဖြတ်လာပါဒါမဲ့ကျွန်တော်တို့မတန်ဆွမ်းနေတာဒီ AR ဆိုတဲ့တင်နှန်းကြောင်းဖြန့်တော့ပဲတကယ်ကိုကောင်းပါတယ်တကယ်လည်းကျေးဇူးတင်ပါတယ်အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ကတော့စောအောင်ထူပါကျွန်တော်ကတော့ AR Bank Data ကြီးရေကြီးမြို့နယ်မှာနေတာပါကျွန်တော်ရဲ့ဘဝအကြောင်းလေးနည်းနည်းပြောချင်တယ်ပေါ့နော်ကျွန်တော်ရဲ့ဘဝကတော့ကျွန်တော်မွေးကလေးကကန်ဆိုးပါတယ်မွေးကလေးကဒီလိုပုံစံပေါ့နော်မတန်ဆွမ်းလူတယောက်ဖြစ်လာတယ်ဖြစ်လာပြီးတဲ့နောက်ပိုင်းမှာကျွန်တော်ငါးနေသားအရွယ်မှာကျွန်တော်ရဲ့အဖေကပေါ့နော်မူကျိုးပစ်ပြီးတော့ပေါ့နော်သဘာဝပြည့်နေပေါ့နော်မူကျိုးပစ်ခံပြီးတော့ဆုံးသွားပါတယ်ကျွန်တော်မျက်စိရှိမှာပဲပါအဲဒီနောက်ပိုင်းမှာတော့ကျွန်တော်အမေကပေါ့နော်ဟိုငယ်သေးရောပေါ့နော်တနေ့လောက်ကျတော့နောက်အိမ်တော်ပေါ့နော်နောက်အိမ်တော်ပြူသွားပါတယ်အဲဒီနောက်ပိုင်းမှာကျွန်တော်အဖေဘက်ကအဘိုးနဲ့အဘွားကျွန်တော်တို့ညီကုံတယောက်ကိုကျွေးမွေးပြီးတော့ဆုံးရှုံးထားရပုံတော့အခုချိန်ထိပါကျွန်တော်အရွယ်ရောက်လာတော့ကျွန်တော်အဘိုးဘွားတွေကိုကျွန်တော်ပြန်လှုပ်ပြီးတော့လှုပ်ကြွေးနေတယ်ပုံတော့ဒါပေမဲ့ကျွန်တော်ဘာမှမလုပ်နိုင်ဘူးလေဘာမှမလုပ်တော့ကျွန်တော်အယံဝမ်းနေရတယ်အခုကျွန်တော်ဒီမှာတင်းတန်းတက်နေတာနလနီးပါးပြည့်တော့မယ်ပုံတော့ဟုတ်ကျွန်တော်ရန်ဝမ်းတာပါလေဒီကပြန်တော့ရင်ကျွန်တော်အဘိုးဘွားတွေကိုကျွန်တော်ဒီပညာလေးနဲ့ကျွန်တော်လှုပ်ကျွေးနိုင်တော့မယ်ဖြစ်တယ်မလို့ကျွန်တော်အရန်ဝမ်းတာပါလေကျွန်တော်ဝမ်းနေရတဲ့နေ့ကုံဆုံးတော့မင်းဆိုတော့ကျွန်တော်ပျော်လေးပျော်မိပါတယ်အဲဒီအတွက်ကျွန်တော်ဒီအေရာတင်နှန်းချောင်းကြီးကိုအရန်ကျေးဇူးတင်ပါတယ်